နေ့သာသနာတော်နှစ်2553ခုနှစ်ဝါဆိုလပြည့်ကျော်ရှိရက်2009ခုနှစ်ခုနှစ်လပိုင်း14ရက်နေ့ကျေးဇူးတော်ရှင်ဧကမဟာပန္ဒိတမုဂုတ်ဆရာတော်ဘုရားကြီးဤတရားဌာနမော်ဘီမြို့မင်္ဂလာတိုက်မုဂုတ်ဝိပဿနာတရားတော်ပြန်ပွားရေးဌာနအတွင်း၌တရားတော်နာကြောက်ရောက်လာကြသောယောဂီသူတော်ဇင်များအားလုံးစိတ်ဤချမ်းသာခြင်းကိုယ်ဤချမ်းမာခြင်းပြည့်စုံစွာနှင့်ဦးဇင်းတို့ဟောပြောပြတတ်မဲ့သစ္စာတရားများကိုနားလည်နားနိုင်ကြပါစေ။နားတဲ့အတိုင်းလည်းသိကြပါစေ။သိတဲ့အတိုင်းလည်းဒီဘဝဒီခန္ဓာမစွန့်ကြခင်ကုဒုက္ခကိုလက်ဆသိမ့်အောင်ကျင့်ကြံကြိုးကိုပွားများအားထုတ်နိုင်ကြပါစေလို့ရှိဦးစွာမေတ္တာပို့သပေးလိုက်ပါတယ်နော်သစ္စာတရားတော်တို့ကိုဟောကြားရ၌အနန္တဂုံအင်းကျေးဇူးရှင်များဖြစ်ကြသောဖရာယရဏတရားယရဏသံဃာယရဏယရဏတော်မြတ်သုံးပါးတို့နှင့်တကွအမိဖဆရာသခင်ကျေးဇူးရှင်အပေါင်းတို့အားပူဇော်ကျေးဇူးဆတ်သောအဖြစ်၎င်းဦးဇင်းမျက်မှောက်သို့ယနေ့တရားနာကြွရောက်လာကြသောတန္တရာဤဆွေတော်မျိုးတော်အပေါင်းတို့အားယေရှုဆတ်သောအနေနဲ့ဟောကြားသွားမှာဖြစ်ပါတယ်အလုံးသောသူတော်ကောင်းအပေါင်းတို့လည်းမိမိတို့ရဲ့မမေ့မလျော့မပေါ်ဆာသောတတိတရားမလျော့သောဇွဲလုံးလားလက်ကင်ထားပြီးတော့အခုလိုသာသနာတော်နဲ့တွေ့ကြိုက်မှာသာသနာနဲ့တွေ့ကြုံတ်အောင်ကြိုးစားကြပါလို့အလုံးလေးစားစွာနဲ့ပဲတိုက်တွန်းပါတယ်နော်သာသနာနဲ့တွေ့ကြိုက်မှာသာသနာနဲ့တွေ့ကြုံတ်အောင်ဘာတွေလုပ်မလဲဖြည့်ကြည့်ဘာလုပ်ကြမလဲအဲ့ဒီမှာနော်ဘုရားဆုံးမတွေဆုံးမတဲ့နေရာမှာလေသူ့အဆင့်တန်းနဲ့သူပေါ့မူလာရန်အဆင့်မူလာရန်အဆင့်အလေရန်အဆင့်အလေရန်အထက်တန်းအဆင့်ကိုအထက်တန်းတရားအဆင့်ဆင့်ဗျာဘုရားရှင်ကိုတော်မြတ်ကြီးဟောကြားတဲ့ဒေသနာမှာလဲတတဝါရဲ့အကြိုက်အလိုက်အကြိုက်ကိုကြည့်ပြီးတော့မှ level အမျိုးမျိုးရှိနော်အဲ့တော့လဲဒီမှာတရားကိုလိုချင်လို့လာကြတဲ့ပုဂ္ဂိုလ်တွေဦးစင်းကအညကျတော့တရားပွဲကြီးတွေဟောတဲ့အခါကျတော့လူပိသအမတန်များတော့ဘိသက်ထဲမှာအစင်တန်းမျိုးစုံပါနေတဲ့အတွက်အစင်တန်းမျိုးစုံနာနိုင်တဲ့တရားမျိုးကိုဦးဇင်းတို့ဟောရတယ်။အဲအခုဒီမှာဒီလူနည်းစုယောဂီတွေအတွက်ကြတော့ပြန်စဉ်းစားမယ်။ဘုရားဆုံးမတိုင်းလိုက်နာจิตသုံးပါပါဘုရားဆူယုံလုံးနဲ့ဒီအဖြစ်ဒီလူတွေနဲ့မအဆက်သေးဘူး။ဟုတ်ပြီနော်။အဲ့တော့ဘုရားရှင်ရဲ့ကိုတော်မြတ်ကြီးရဲ့အဆုံးအမတွေမှာဘာတွေကြင့်ကြံအားထုတ်ဖို့ဘုရားဆုံးမထားလဲမေးရင်သီလတမာတိပညာသိက္ခာ၃ရပ်တနည်းအားဖြင့်တစ်ခါရိုးရိုးလေးနားလည်အောင်ပြောရင်ဒါနရယ်သီလရယ်ဘာဝနာရယ်ဒီလိုဆိုကြစို့เนาะအဲ့တော့သီလတမာတိပညာမှာလဲเนาะသီလဆိုတာစောင့်ထိန်းတာတမာတိဆိုတာတည်ကြည်ဖြောင့်မတ်တာပညာကြတော့ပိုင်းခြားသိမြင်တာပညာကြတော့ပိုင်းခြားသိမြင်တာအဲ့တော့အစင်တန်းမြင့်ဆုံးကဘာလဲပညာဟုတ်ပြီနော်အစင်တန်းမြင့်ဆုံးကနောက်ဆုံးပညာနဲ့ပဲလမ်းဆုံးရောက်အောင်သွားဦးဇင်းတို့သူတော်အောင်တို့လိုချင်တဲ့နိဗ္ဗာန်ပညာနဲ့ပိုင်းဖြတ်ပြီးမှရောက်မှာသီလနဲ့တသက်နိဗ္ဗာန်ရောက်နိုင်သလားမရောက်နိုင်ဘူးတမာတိတသက်ကောသီလသမารိဆိုတာသာသနာ့ဘမှာရှိနေတဲ့တရားတွေဟုတ်ပြီနော်ဖျားပွင့်သည်ဖြစ်စေမပွင့်သည်ဖြစ်စေသီလပိုင်းထိုက်တန်သလောက်နားလည်ကြတယ်ယဉ်ကျေးတဲ့ကဘာမှာယဉ်ကျေးသလိုရိုင်းဆိုင်တဲ့ကဘာမှာရိုင်းဆိုင်သလိုသူ့သီလနဲ့သူ့သူ့အစင်တန်းနဲ့သူတော့ရှိနေကြတာသမာရိဖျားမပွင့်တဲ့ကာလမှာကိုမြမပြီသွားကြတာအခောက်ခောက်ခါခါမကြီးနိုင်ဘူးဟုတ်ပြီနော်ပရမဇန်ဒုတိယဇန်တတိယဇန်သရုတ်ထဇန်ဖျားမပွင့်ခင်ကလေးကအာလာယရူဥရကရူဆိုတာတွေဟာအထက်
ရူပအရူပဇန်နေတောင်ရနေပြီဒါပြန်သမာရိဟာလဲသာသနာ့ဘာမှာရှိမရှိရှိပါဗျာအေးသာသနာ့ဘာသာသနာ့ဘာမှာမရှိတာဗာလဲပညာအနိစ္စပညာဒုက္ခပညာအနတ္တပညာရှိလားအနိစ္စကိုတော့သာသနာ့ဘာမှာသိတယ်တဲ့ဒါပေမဲ့ပညာထိုက်တဲ့အသိမျိုးတော့မဟုတ်ဘူးတဲ့တတ္တဝါတွေမမြဲဘူးလို့သာသနာ့ဘာကလူတွေဟိုခရစ်ယာန်မဟာဘိနေနဲ့တခြားဘာသာကိုးကွယ်နေတဲ့ပုဂ္ဂိုလ်တွေမမြဲဘူးဆိုတာသိလားမသိဘူးလားအိုးချင်းတန်းရင်နာချင်းတန်းရင်သိချင်းတန်းရင်ဖြစ်ချင်းတန်းရင်ပြက်ချင်းတန်းရင်သိတယ်အနိစ္စသို့တော့ပညာထိုက်တဲ့အနိစ္စဉာဏ်နဲ့ပိုင်းခြားအပ်သောအနိစ္စဆိုတာဘာခေါ်သလဲမိတတဝါရီသာသနာဘာမှာသိနိုင်တဲ့အနိစ္စပညာကတန်ဝေကအနိစ္စတနည်းအားဖြင့်လူဝိနေမြင်နိုင်တဲ့အိုမအိုဘီနာမနာဘီပျက်စီးသွားမှပျက်စီးပြီအတုံးအခဲအတ္တတန်တန်တဲကမြင်နေရတဲ့တန်ဝေကအနိစ္စပညာဆိုင်တဲ့အနိစ္စမျိုးမဟုတ်ဘုရားပွင့်နေတဲ့ကာလမှာသိရမယ့်အနိစ္စကြတော့ကဲခုတို့တော်တို့ကျေးဇူးရှင်ဘုရားဆရာတော်ဘုရားကြီးအဆုံးမတွေဟာလားတဖာသောဆရာတော်ဘုရားများရဲ့အဆုံးမတွေနဲ့ကြည့်လိုက်တော့ဝိပဿနာပညာတွေနဲ့ကြည့်ရင်တို့မှာရှိတာခန္ဓာဘယ်နှပါးဟောဒါပြောတတ်တယ်အလုံးခန္ဓာဘယ်နှပါးခန္ဓာ၅ပါးအချင်းချုပ်လိုက်ရင်ရုပ်တရားနဲ့မရှိဘူးလားအဲ့ရုပ်နာ၅ပါးမြဲသလားရုပ်ဆိုတာအကောင်ထဲလားဘာရှိတော့အဲဖောက်ပြန်တတ်တဲ့သဘောသဘောဆိုတာအကောင်ထဲပြလို့မရဘူးလုံးရတန်တန်ပြလို့မရဘူးပရင်နေရီတွန့်လာမှစပင်းနေဖြူမှသွားရီကျိုးမှအနိစ္စဆိုတာကသာသနာဘအနိစ္စသာသနာတွင်အနိစ္စကြတော့ဆံဖြူသည်ဖြစ်စေမဖြူသည်ဖြစ်စေပရင်နေရီတွန့်သည်ဖြစ်စေမတွန့်သည်ဖြစ်စေပြိုသည်ဖြစ်စေအိုဒီဖြစ်စီရုပ်မှန်သမျှအနိစ္စဟောကွာသွားပြီနော်အဲ့ဒီပညာမျိုးကဘယ်မှာပဲရနိုင်သာသနာတွင်းမှာအခုခင်ဗျားတို့ကဘာသားတွေသာသနာတွင်းမှာဘယ်ပြောရဲလိုက်တာဟမ်ပြောရဲလိုက်တာလို့ဆိုရမှာခင်ဗျားတို့အနိစ္စလက္ခဏာမြင်ပြီလားလို့မေးရမှာရှင်းသလားအိုမနာမဒီမှာသိတဲ့အနိစ္စကကျေးဇူးရှင်မိုးကုတ်ဆရာတော်ဘုရားကြီးစကားနဲ့ပြောရင်ခွေးသည်ဝဲသည်အနိစ္စပဲရှိသေးတယ်ဟမ်တလိဆန်တော်သိတဲ့အနိစ္စအဲ့ခွေးပြူဟာခွေးလေးငယ်တုန်းကသူ့အနိုင်ကျင့်ထားတဲ့ကောင်ချောင်းထားတယ်သူ့အင်အားမပြည့်စုံသေးချောင်းနေသေးတာနိုင်နိုင်တဲ့အချိန်ထခြပလိုက်သူနိုင်ပြီသူဘိုးပဲအဲ့ဒီခွေးဘိုးကြီးကအိုးလာပြီဆိုတော့သူ့နောက်ကတက်လာတဲ့ကောင်နဲ့ရှင်သေးလားမင်းမရှင်းတော့သူအိုဝီဆိုအသားလေးကုတ်နောက်ဆုံးခွေးတောင်တည်တယ်ရှင်းလားရှင်းပါဗျာသဘောအပေါက်သလားအပေါက်ပါဗျာအေးအဲ့ဒီအနိစ္စမျိုးလောင်းတဲ့တို့ကပညာဆိုင်ပြီးပြောလို့ဉာဏ်ထိုက်တဲ့အနိစ္စမျိုးမဟုတ်ဘူးဒါမှမဟုတ်သာသနာ့ဘာမှာအနိစ္စမသိဘူးလားသိတယ်မရှိဘူးလားရှိတယ်ဒါပေမဲ့ရှိတဲ့ရှိသိတဲ့အသိသည်ပြည့်စုံသောအသိမဟုတ်ဘူးပိုင်းခြားတဲ့အသိမျိုးရှင်းတယ်နော်ဒုက္ခဒီတိုင်းပဲသာသနာ့ဘာမှာလဲသိနိုင်တဲ့အသည့်ပဲသို့တော့တစ္ဆာဆိုင်တဲ့အသည့်မျိုးတော့ပညာထိုက်တဲ့အသည့်မျိုးတော့နာရင်ဒုက္ခမနာရင်ဒုက္ခအခုခုသူတော်ကောင်းတို့တရားထိုင်တဲ့ခါကျတော့တဏှာကြီးထိုင်ရတာအစင်မပြေတဲ့လူတွေအများကြီးပါတယ်ဟမ်ထိုင်နေထိုင်တာမရှိတော့ဘယ်နဲ့လို့အစင်မပြေဘူးနာရဲ့ကျင်ရဲ့ကြိုက်ရဲ့ခဲရဲ့မလာဘူးလားဒုက္ခလားဒုက္ခလားအဲ့ဒီနာမသိတဲ့ဒုက္ခသာသနာ့ဘဒုက္ခပဲရှိသေးတာတံဝေကဒုက္ခရှင်းသလားပညာသိတဲ့ဒုက္ခမျိုးမဟုတ်သေးဘူးအဲ့တော့ဒီခန္ဓာကိုယ်ကြီးသည်ထိုင်လို့နာတာလားနာတဲ့သဘောရှိနေလို့နာတာလားနာတဲ့သဘောရှိနေတာထိုင်သည်ဖြစ်စေထသည်ဖြစ်စေလျောင်းသည်ဖြစ်စေသွားသည်ဖြစ်စေဘယ်လိုအရိယာဘုံနဲ့နေနေဒီခန္ဓာကိုယ်ကြီးဘာလို့တတ်တော့နာတတ်တယ်ဧကံဧကဘာသစ္စာ
အဲဒီခန္ဓာသည်ဘယ်လိုပြုပြင်ပြောင်းလဲလို့မှမရဘူးဒုက္ခတက်တက်ဖဲလို့ပညာဆိုင်အောင်ဉာဏ်ထိုက်အောင်ကြည်နိုင်မှသာသနာတွင်သိတဲ့ဒုက္ခရှင်းရလားသဘောပေါက်လားအခုဦးစင်းကအကြောင်းရောက်လာတဲ့ယောဂီတွေကိုအစ်တန်းတစ်မျိုးထားပြီးမေးကြည့်တာနော်ရထဲရွာထဲမှာမြို့ထဲမှာဟောနေတဲ့ညတရားပွဲတွေဟောတဲ့ခါကျတော့တချို့ကလာပြောတယ်ရှင်ဖျားတရားလေးနည်းနည်းတက်ပေးပါဦးဘာတက်ပေးရမလဲတရားဆိုတာတက်တယ်ကြတယ်ရှိလို့လားနော်တရားမှာအဆင့်တန်းမရှိပါဘူးနော်ဒီသံဝေကအနိစ္စကလည်းနိဗ္ဗာန်မဲ့ဖို့ထိုက်သည့်တိုင်အောင်တက်သွားတဲ့ညံမျိုးတွေယူရအောင်ယူမယ်ဆိုရင်ရနိုင်တာပဲဘုရားမပွင့်ခင်ပိစိကဗုဒ္ဓတွေကြားဘူးလားသိရကလေးကြွေတာ ਨੇ ဟောပိစကဗုဒ္ဓဖြစ်သွားတယ်ရှင်းတယ်နော်အဲ့တော့ဦးဇင်းတို့တို့ကောင်းတို့ကတရားဆိုတာအဆင့်တန်းဆိုတာဇယိုက်နဲ့ kait ပြီးတော့အ kait လိုက်ဟောရတာဇယိုက်နဲ့မ kait တာကြီးကိုညံမမီတာသွားဟောနေတော့သိနိုင်မှာမလားမသိနိုင်ပါဘူးအဲ့ဒီတရားကိုတို့လက်လန်းမီပါမလားမသိပါဘူးမမီရင်ခေါ်ရကြူမနှတ်တော့ရှင်းသလားအဲအခုတို့တော်ကောင်းတို့ကြောင်းရောက်လာတဲ့ယောဂီတွေကြတော့အစစ်တန်းလေးတစ်မျိုးထားလိုက်တယ်။နည်းနည်းလေးဒီလူတွေအသိဉာဏ်ပိုရင့်လောက်ရဲ့ဟုတ်ကဲ့လား။သွားရည်လာရည်အမှန်ဝေးကွာတဲ့နေရာမှာတောင်းမှတရားနာပြည့်အောင်လာကြသေးတယ်။မိုးရီရွာလဲလာတယ်ဆိုတော့ဒီလူတွေတရားတော်တော်လိုချင်လို့ပဲဆိုအစစ်တန်းလေးတစ်မျိုးထားပြီးမေးကြည့်တာ။နော်။အဲ့တော့သာသနာတွင်သာပိသအောင်တို့ဘာလုပ်မလဲ။မေးရင်ဒါနသီလဘာဝနာမှာဘယ်အလုပ်လုပ်နိုင်မှာဘာဝနာအလို့ဘယ်လို့ဘာဝနာဒါနသီလနဲ့မေးတာလေနော်ဒါနသီလလောက်ဆိုတာဒါနအကြောင်းပြောပြမယ်သီလအကြောင်းပြောပြမယ်ဆိုတာဒါကအစင်တန်းနေနေသေးတဲ့ပုဂ္ဂိုလ်တနည်းအားဖြင့်အသိဉာဏ်နေနေသေးတဲ့ပုဂ္ဂိုလ်အတွက်ပေးရတဲ့တရားဟုတ်ပလားခင်ဗျားတို့ကြတော့ဘာလုပ်နိုင်မှာဘာဝနာအလို့လုပ်မှာတခါသီလသမာဓိပညာမှာလည်းဘယ်အစင်လုပ်နိုင်ရပညာအစင်ဒါမှသာသနာတွင်းမှာသာသနာတွင်းသာဖြစ်ရကြိုးနတ်မှာသီလလောက်နဲ့ကျင့်နေတယ်တမာရီလောက်နဲ့ကျင့်နေတယ်ဆိုရင်သာသနာတွင်းသာအစ်စ်ဖြစ်နိုင်မှာမဖြစ်နိုင်ပါဘူးအဲအခုတို့မှာကြတော့မြို့ရဲတရားပွဲတွေကြတော့ညပွဲတွေအရှင်ဖျားသီလအကြောင်းဟောလိုက်ဒါနာအကြောင်းဟောလိုက်ပုံဝတ္ထုတွေပြောလိုက်နဲ့အရှင်ဖျားဘာလုပ်နေတာတော့ပြီးတော့ဩသူတို့မှာကြတော့သီလတောင်းမှန်မှန်ကန်ကန်မဆောက်တည်တတ်သေးဘူးချဲပေါက်ခြင်းလို့ဥပုသ်ဆောင်တာနဲ့ဟမ်အန္တရာယ်ကင်းညလို့ဥပုသ်ဆောင်တာနဲ့ရှင်းသလားဟဲ့အဲအဲအဲဒါနလုပ်တယ်ချမ်းသာခြင်းလို့လူချမ်းသာလူခြင်းလို့နတ်ချမ်းသာလူခြင်းလို့ဆိုတော့သူတို့မှာကိုကဒါနသီလနဲ့ပတ်သက်တဲ့အမြင်မှန်ကိုရှိသလားမေးမရှိဘူးဒါနလုပ်တာတောင်းပါလေတချို့ကဘေးရင်ဆရာရဲ့လမ်းညွန်မှုနဲ့လုပ်တဲ့လူတွေအများကြီးရှိတယ်အဲဦးဇင်းတို့သင်္ကန်းဝခါစားကြုံမှုတဲ့ဒကာကြီးတယောက်ကိုရှိနေပြောနေတာအရှင်ဖျားတဲ့ဒီဒကာဆုံးမပေးပါဦးတဲ့ခန္တီတီနဲ့တကယ်ချင်းတယောက်လာကြတယ်ဦးစင်ရှိကိုနော်ဘာဆုံးမမှာတော့ကဲမျိုးသားမအောင်ခင်ဗျားတို့ဘာဖြစ်လာကြအောင်ခင်ဗျားတို့တကယ်ချင်းတယောက်ကဆိုတော့အရှင်ဖျားတဲ့ပြောလို့ကိုမရဘူးတဲ့ဒီကောင်အိုစီးပွားကြီးကလည်းသိအစင်မပြေဘူးတဲ့တဖြည်းဖြည်းဆုပ်ယုပ်လာတယ်အရင်တော့ကလို့မဟုတ်ဘူးတဲ့ဒီကောင်ကြည့်ရတာလဲမုံတီတီနဲ့ပေဆုပ်ဆုပ်နဲ့အစင်မပြေဘူးအဲ့ဒါဘာတွေလုံနေလို့တုံးတကကြီးဆိုအဲ့ဒါပြောတာပေါ့အရှင်ဗျာတဲ့လက်မရှိကိုမရှိအစင်တန်းမရှိတဲ့ဟိုမိဘမဲ့ဂေဟာတွေလိုက်လူမျက်မမြင်ကြောင်းတွေလိုက်လူကိုလောင်မှဘုံကံမရှိတဲ့ဟာတွေသွားလူနေတော့သူ့ဘုံတွေကြကုန်တာပေါ့ဟာဒီလားအစင်တန်းမရှိတဲ့လူတွေကိုသွားလူလို့ကိုအစင်တန်းကြသွားတာလားဟဲ့ဒီချမ်းမထဒီချမ်းမထအခုလောကကြီးမှာအတော်ကြောက်စရာကောင်းတဲ့အယူတွေရှိတယ်အဲ့တော့မှဦးစင်းကဒကာကြီးလို့ခင်ဗျားတို့နှစ်ယောက်ကိုကြုတ်ဘုသူဆုံးမမလဲဆိုတာအရင်ဆုံးဖြတ်အောင်လို့ဒကာကြီးအဲ့ဒီလှူတဲ့ဒကာကြီးကိုပြောရတယ်ခင်ဗျားအခုဝန်ကောင်းဆန်းလာတယ်သူပြောသလိုတောက်တောက်ပြောင်ပြောင်မဝတ်တာဘာကြောင့်လဲအရှင်ဖျားတဲ့မသိခင်ကတော့တပည့်တော်အဲ့ဒီတောက်တောက်ပြောင်ပြောင်လေးဝတ်ထားမှလူရဝင်တယ်လူရသန့်တယ်ဒီလိုထင်တာတဲ့အခုတပည့်တော်ကစေတနာသန့်မှလူရသန့်တယ်ဗါတဲ့
လူအကျိုးပြုလုပ်ငန်းတွေလုပ်နိုင်မှလူရဝင်နေဆိုတာသိသွားပြီတဲ့ဒါကြောင့်တတ်တတ်ရရဖြစ်ရင်ပြီးတော့တောက်တောက်ပြောင်ပြောင်ဝတ်ရမှာကိုရှက်နေလို့တပည့်တော်မဝတ်တာဗျာရှင်းသလားအဲ့ဒါမျိုးမိဘမဲ့ကလေးတွေဟာလာစားမဲ့တောင်းရမဲ့ပုံကိုယ်တွေအားကိုးရမဲ့ပုံကိုယ်တွေမျက်မမြင်ကြောင်းနေခင်ဗျာဘာလို့လိုက်လူတာလဲကိုယ်လောက်မှဘုံကံမရှိဘူးလို့ဟိုကပြောနေတယ်အရှင်ဖုရားတပည့်တော်နားလည်ထားတဲ့အလူကမစားစားစရာမရှိတဲ့လူကိုစားစရာပေးမှအာဟာရဒါနတပည့်တော်ဒီလိုနားလည်ထားတယ်ဝတ်စရာမရှိတဲ့လူကိုဝတ်စရာဝေငှပေးမှအဝတ်အထည်ဒါနအချုံယုံဒါနဒီလိုနားလည်ထားတယ်အဲ့တော့တပည့်တော်နားလည်တဲ့အတိုင်းလိုအပ်တဲ့နေရာတွေကိုဖြည့်ပေးတာမှအလူလို့တပည့်တော်သဘောပေါက်လို့ဒီလိုလူတယ်ဖရာတဲ့ဆိုတော့ကဲတကားကြီးလို့ခင်ဗျားတို့နှစ်ယောက်မှာကျုပ်ကဘု து ဆုံးမရမယ်ထင်တယ်လေဘု து ဆုံးမရမယ်အဲ့တိုင်တဲ့လူကိုဆုံးမရှင်းသလားခင်ဗျားမှာသစ္စာနဲ့လျော်တဲ့ညံမရှိဘူးလို့ကြာဘူးနာဝနဲ့ဒါနတောင်မပြုတ်သက်သေးပဲနဲ့သူ့ဆုံးမပေးပါအောင်ဆိုခမည်းအရင်သိအောင်လုပ်အောင်ဂျင်းနဲ့သလားသဘောပေါက်သလားအဲ့တော့တို့ပပနိုင်ငံမှာဗုဒ္ဓဘာသာသာကိုးကွယ်နေကြတာဘာမှမသိတဲ့လူတွေတပုံကြီးရှင်းသလားဘယ်ကာထာကိုဘဏ္ဍပရွတ်ရင်ဘဏ္ဍခောက်ရွတ်ရင်ဘဏ္ဍပစိတ်ရင်ဘာဖြစ်မလဲဟာစိတ်ကြဒါဗုဒ္ဓဘာသာလားမဟုတ်ပါဘူးဗျာဒါဖျားလမ်းညွန်မှုလားမဟုတ်ပါဘူးဗျာမပါဘူးရှင်းသလားရှင်းပါဘူးဂါထာမန္တမန္တယအင်းအိုင်ခလက်လက်ဖွဲ့ကိုအားကိုးတာဗုဒ္ဓဘာသာမဟုတ်ဘူးဗုဒ္ဓဘာသာရဲ့ကျင့်စဉ်ဟာဒါနသီလဘာဝနာသိက္ခာပဒယလေအဲ့ဒီ၃ရက်ထဲအကျုံးမဝင်ရင်ဗုဒ္ဓလမ်းစဉ်မဟုတ်ရှင်းသလားရှင်းပါဘူးသဘောပေါက်သလားအဲ့တော့ဦးဇင်းတို့တို့တော်ကောင်းတို့မှာနော်ကိုကိုကိုဒီဘဝဆိုတာခဏကလေးနေရတာဟင်တက်တန်းတူတူလေးဟာလားနေရွှေညရွှေနဲ့ဟိုလဲ့ဒီလဲ့နဲ့အသက်ကကုန်မမ်းမသိကုန်လာတာကျင်းတယ်နော်အဲ့ဒီရရှိထားတဲ့အချိန်ကလေးမှာပြန်ကြည့်စမ်းသေချာစဉ်းစားကြည့်စမ်းတို့နော်တနေ့မှ24နာရီအဲ့ချိန်ကဘယ်လောက်ယူထားလဲအဲအနည်းဆုံး၈နာရီနေခိုးအိတ်တံမပါသေးဘူးဟုတ်ကလားညမြနေနေလေးညနေသွားရင်နေလေအိတ်လုံးမပြီးနိုင်တော့ဘူးတို့အဲ့တော့ရှိပါစီတော့ကဲရှော့ရှော့ပေါ်ပေါ်ပဲပြောကြရှင်း3နေ24 3ဘုံဘုံတဘုံကသေးနေပြီခင်ဗျားတို့ဟာဟမ်ခင်ဗျားတို့တက်တန်း85နှစ်ဆိုအသက်စိတ်ကသေးပြီးသားနှုတ်လိုက်ဟုတ်ပြီနော်တခါငယ်ရွယ်စဉ်ကလေးဘဝဆိုတော့စာသင်ကျောင်းတက်နဲ့ဘူးမသိဘာမသိနဲ့နေလိုက်ရတာအသက်20ဟမ်အဲ့ဒါနဲ့ရည်စားထားအိမ်တော်ပြုဖို့ကြိုးစားနေတာနဲ့အစိတ်ကုံသွားရောကဲဘယ်နှပုံကုံသွားပြီ3ပုံ2ပုံကုံသွားပြီနော်ကြံတဲ့အသက်အစိတ်ထားအနစ်အစိတ်ဟုတ်ပြီနော်အဲ့ဒီအနစ်အစိတ်မှာစီးပွားရေးအတွက်အသုံးချနေတဲ့အချိန်သားသမီးအတွက်အသုံးချနေတဲ့အချိန်ဟမ်တူတီတူတီခင်ဗျားတို့အချိန်လေးတွေမအားတဲ့အချိန်လေးတွေနှုတ်ကြည့်စမ်းတရားအထုတ်ချိန်ဟမ်ဘာဝနာအလုပ်လုပ်ချိန်လူဖြစ်ကျွတ်နဲ့တလားမနေပါဘူးဗျာသာသနာနဲ့တွေ့ကျူရောမနေပါဘူးသေချာသာဇရာချကြည့်ကိုယ့်အတွက်အလုပ်လုပ်မဲ့အချိန်ကိုမပါဘူးရှင်းသလားရှင်းပါဘူးသဘောပေါက်သလားအဲ့တော့ငါတို့ဘုရားကိုဘုရားတန်ဖိုးလေးကိုကိုအကျိုးရှိအောင်အသုံးချမယ်သာသနာတွင်သာပိသခြင်းနဲ့ဆိုရင်ဘယ်လုံးလုံးရမှာလဲမေးရင်ဒါနသီလကိုအသာထားဘာလို့ဘာဝနာဥစားပေးဘာဝနာမှာမှသမထဘာဝနာလားဝိပဿနာဘာဝနာအဲသမထကသာသနာဘာမှာလဲလှုပ်လို့ရနေတယ်အဲ့တော့သာသနာတွင်မှာတကယ်အတိအကျလမ်းညွန်မှုပေးပြီးတော့ရရှိနိုင်တာကဝိပဿနာဘာလဲလဲကျင်းရတယ်နော်ဝိပဿနာဆိုတာဝိဆိုတာအထူးပဒဆိုတာရှုတာအထူးရှုတာဘယ်ကိုရှုတော့သူများရှုရမလားကိုကိုကိုရှုရမလားကိုကိုကိုရှုတော့ခုနကဒါနသီလဘာဝနာလုပ်ငန်း၃ရက်ထဲကသီလသမာဓိပညာကိုပြန်ကြည့်တော့ပညာဘိုင်းကိုကြည့်မယ်ဆိုခန္ဓာဘာနှစ်ပါးလဲပြောကြည့်ပြောပါလေ
အားလုံးခန္ဓာဘယ်နှပါအားပါပါခန္ဓာ၅ပါးထဲမှာယူဘက်ခန္ဓာပဲသဘောရှိလဲဖောက်ပြန်တတ်သောသဘောအစုဖြစ်ပြဲမှုโอเคโอเคဝေဒနာခန္ဓာပဲသဘောရှိလဲသေချာပြောကြည့်သေချာပြောကြည့်နော်ခံစားတတ်သောသင်ညက်ခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာအတိကြံတတ်သောသဘောအစုဖြစ်ပြမှုဆိုတော့ဒီစကလုံးတစ်လုံးတိုင်းတစ်လုံးတိုင်းကိုသေသေးချာချာထိုးထိုးထွန်းထွန်းပိုင်းပိုင်းချာချာသိအောင်လုပ်မယ်ဆိုရင်ယူဘခန္ဓာဖောက်ပြန်တတ်သောသဘောအစုဒီနေရာလေးကြည့်အောင်နော်ဖောက်ပြန်တယ်ဖောက်ပြန်တယ်ဆိုတာအကောင်ထဲကိုပြောသလားသဘောကိုပြောသလားသဘောပါခတ်တီတီပဲနော်အားလုံးခတ်တီတီပဲဖြေလိုက်ကြတာသဘောကိုပြောတာဒါပြန်သဘောဆိုတာဘာလို့ပြောရအမှန်ခက်တယ်နော်ပြောရအမှန်ခက်တယ်လို့သိဖို့လဲခက်တယ်ပေါ့ပေါ့မထင်နဲ့အဲ့တော့သူ့အကြောင်းကိုသိဖို့ဂါဂနာနာသိဖို့တို့ကလေးလာဆန်းစစ်တော့မယ်ဆိုတော့ယုတ်ဖွဲ့စည်းထားတာဓာတ်ပဏ္ဏပါ။ရှိပါပါဗျာ။ဘာတွေလဲ။ပထဝီတေဇောအာဘောဝါယောခုနခုနမှားအော်တဲ့ပုံစံတွေ။နော်။မေကုန်းကိုသေချာနားထောင်ကြည့်အောင်။ရုပ်ကိုဖွဲ့စည်းထားတာကဓာတ်လေးပါ။ရုပ်ကိုထောက်ပံ့ထားတာကအကြောင်းလေးပါ။ဘာလေးပါ?အကြောင်းလေးပါ။အဲ့ဒီကြမှာကံစိတ်ဥရုအာဟာရ။သေချာလို့သေချာလို့နော်ယုတ်ကိုထောက်ပံ့ထားတာဗာလဲကံစိတ်ဥရုအာဟာရအဲ့ဒါဗာလေးပါလေအကြောင်းလေးပါပြန်ပြောအကြောင်းလေးပါယုတ်ကိုဖွဲ့စည်းထားတာကဓာတ်လေးပါဗာလေးလေကဲကောင်းပြီတော်တော်များများလဲကြားဖို့ပြီးသားပါပထဝီကိုယုတ်လို့ခေါ်မလားလာပြီဟင်ပြောကြည့်ဘာလို့မခေါ်လဲတကြီးလေးပါမဖြစ်ပါဘူးဗျာအဲပြောအဲ့ဒါသိကြိုက်တယ်ဦးဇင်းကနော်မေးပြီဆိုကြတယ်ပြောစီချင်းလို့မေးတာဟုတ်နော်မှားမှာမကြောက်နဲ့နော်ဆရာရှိတော့မှားတာပြဿနာမရှိဘူးဆရာမရှိပဲမှားမှာပြဿနာတက်ရှင်းသလားရှင်းပါတယ်ဦးဇင်းတို့တနေ့ကဓမ္မကရိကပူဇော်ပွဲဆရာတော်ကြီးများအားလုံးစုစည်းပြီးတော့သာသနာတော်ကြီးညီညွတ်စီလုံးစွာနဲ့ဆရာတကာတသားတဲ့ဖြစ်စေခြင်းနဲ့စေတနာနဲ့ဦးဇင်းတို့ဘယ်မှန်ခံပြီးကြိုးစားတေကူဆရာတော်ကြီးသွားကြတော့ကြတော့ပြီးတောင်းပန်တယ်ငါနိုင်ငံခြားသွားမှာမို့လို့တင်မဖျားဒီနှစ်တော့ရှိစီတော့နောက်နှစ်အရှင်ဖျားဥဆောင်ပြီးလုပ်ပေးပါတပီတော့ဓမ္မဂရိကဆရာတော်ကြီးတွေပင့်ထားတယ်အောင်မမင်းကြီးကြပြောဆရာတော်ကြီးဘယ်နှပါးရှိတော့လို့အဲ့ဒီဘယ်နှပါးမှမရှိတော့လို့ကိုတပီတော့ပင့်ရတာဖျားဟုတ်ကလားဆရာစင်ဆက်လက်ဆင့်ကမ်းဖို့ရရှေ့ကလက်ဆင့်ကမ်းမဲ့ပုံကိုယ်တွေအကုန်ပြန်တော်မူပြီးမှဒီအကြံပေါ်ရင်တပည့်တော်လက်ဆင့်ကမ်းစရာမရှိတော့ဘူးတော့ပါတယ်နော်ဟုတ်ပါတယ်ကောင်းပြီအခုလဲဆရာရှိတော့ဆိုတာဆရာရှိရင်ပြင်ပေးမယ်လို့ရှိတယ်ဟမ်ဆရာရှိတော့မှားတာပြဿနာမရှိဘူးဆရာမရှိလို့မှားရင်ပြင်ပေးမယ်လို့မရှိတော့အဲ့ဒီမှာတေဂုဆရာတော်ကြီးမိတ်လိုက်တဲ့စကားတခုရှိအေကွာတဲ့ဘုဒ္ဓတို့ဗုဒ္ဓဘာသာတွေလဲဆရာပြောင်းနေကြပြီဗါတယ်ဆရာပြောင်းနေကြပါအဲ့ဒီစကားသိချမှတ်တာနော်ဘာပြောင်းလဲဆရာပြောင်းနေကြပါဟောနေတဲ့ဆရာတွေကလဲဆရာပြောင်းနေတာများတယ်กว่าလိုက်နာနေတဲ့ဒကာဒကမတွေကလဲဆရာပြောင်းဘောင်းဆိုတော့ဦးဇင်းကစဉ်းစားကြည့်တယ်ဆရာတော်ကြီးကတော့ဒီလောက်ဖွဲပြောတာကျန်တာကိုယ့်အကူစဉ်းစားကြည့်တယ်ဘာလို့ဆရာပြောက်တယ်ပြောတာလဲမင်းဟောပြောက်သလားသူ့မင်္ဂလာကိုယ့်အကူပြန်မေးကြည့်တယ်ငါတော့မပြောက်ဘာမပြောက်ငါမှဆရာရှိတယ်မဟုတ်ဆရာတော်ဖျားကြီးခတ်တီတီပေါ့နော်အဲ့ဒီမှာပြန်စဉ်းစားကြည့်တယ်ဆရာတော်ကြီးပြောတယ်ဆရာပြောက်တယ်ဆိုတဲ့အတိတ်နဲ့ကဒီလောက်မဖြစ်နိုင်ဘူးငါဆရာမိုးကုတ်ဆရာတော်ဘုရားကြီးလို့ပြောနေတာကငါဆရာပြောက်နေတာပဲ
စဉ်းစားနော်ကျမတို့ဆရာဘုသူတို့အေးအေးမဆိုးမဆိုးမြင်တတ်လာပြီဒီလောက်လေးပြောလို့မြင်တတ်လာရင်ကျောက်ကသဘောကျတယ်ငါတို့ဆရာပါလေတရားပုဂ္ဂိုလ်ကိုယဉ်ညွတ်လို့မရဘူးအဲ့တော့ဆရာတော်ကြီးပြောခြင်းတဲ့စကားဒါပဲနော်တရားတရားမှာဘုရားရှင်လက်ထက်ကစာလေးတစ်ပုဒ်ဖတ်လာတယ်ဒါပေမဲ့ဒီနေ့ဟောခြင်းတာအဲ့ဒါနဲ့သူတော်ကောင်းတို့နဲ့သဟဇာတမဖြစ်မှဆိုလို့အဲ့ဒီတုတ်ကလေးကိုဒီနေ့မဟောဘူးဒါပေမဲ့သဘောလောက်ပြောပြမယ်ဘုရားပြိနိဗ္ဗာန်မဆန်ခင်မှာဘုရားအရင်ဘုရားလုံနေကြတဲ့ပုဂ္ဂိုလ်ကြီး6ယောက်ရှိတယ်အဲ့ဒီ6ယောက်ထဲကနိဂန္ဓဆိုတဲ့ပုဂ္ဂိုလ်ကြီးကဘုရားပြိနိဗ္ဗာန်မဆန်ခင်မှာတည်သွားတယ်ဟုတ်ပြီနော်နိဂန္ဓတည်သွားတဲ့အခါနိဂန္ဓရဲ့တပည့်တွေဟာအချင်းချင်းအငင်းကုန်ဖြစ်ပြီးတော့မင်းထက်ငါသိတယ်ငါသိတာအမှန်မင်းသိတာအမှန်ငါပြောတာအဟုတ်မင်းပြောတာအမှန်အချင်းချင်းအချင်းချင်းဝိဝါဒတွေကွဲကုန်ငါအယူကအမှန်မင်းအယူကအမှန်និကန္နာချင်းဖယောဖယားဖြစ်ကုန်တာဘာပြောက်ကုန်ညာသူတို့និကန္နာဆုံးမခဲ့တဲ့និကန္နာဆရာကြီးရှိစဉ်တုန်းကတော့အချင်းချင်းညီညွတ်နေတရားဝဲဟုတ်ပြီနော်និကန္နာဆရာကြီးလည်းမရှိရောအချင်းချင်းသူတလူငါသဘင်းနဲ့ဘိုလ်လူလာကြဘာလို့လာဒါပြန်ဒီပုံကိုယ်တွေဘာပြောက်ကုန်သူတို့မှခိုင်မာတဲ့ဆရာတိကျတဲ့ဆရာအခုတို့ဘုရားရှင်ကိုရောင်မြတ်ကြီးပြိဋိဘံဆန်တော့တို့ကိုဆရာမဲ့ထားဖြစ်ခဲ့တာလားဆရာရှိရနဲ့ထားဖြစ်ခဲ့ကြတာရှင်သာရိပုတ္တရာရှင်မောဂလန်အစရှိတဲ့အတ္တိရှိခြင်းအက္ခတဝကကြီးတွေဘုရားနဲ့အတူဖရားအရင်သူတို့ကပြိဋိနိဗ္ဗာန်ဆန်တဲ့ရှိစေတော့ဖရားပြိဋိနိဗ္ဗာန်ဆန်တာနဲ့တို့အာကိုရာကြီးတွေအကုန်ပြုတ်ကုန်ပြီရှင်မကသမကြီးတပါးချန်ခဲ့တာရှင်းတယ်နော်အဲ့ဒီချိန်မှာဖရားပြိဋိနိဗ္ဗာန်ဆန်ကန်ဒီမေးတယ်သူပမေးတာပဲအရှင်အနန္ဒာမေးတယ်ရှင်အနန္ဒာကလည်းရှင်ဖျားရှင်ဖျားပြိဋိနိဗ္ဗာန်မဆန်ဘူးတောင်းပန်တာပေါ့လေဒါတွေပြောနေသိရှိမှဆိုလို့အဲ့တော့ရှင်ဖျားမရှိတဲ့နောက်တပည့်တော်တို့ဘာအာကိုနေရမလဲဟာအနန္ဒာမင်းအာမငင်နဲ့ဟုတ်ပြီနော်ငါဘုရားမရှိတဲ့နောက်မှာငါဘုရားဟောကြားထားခဲ့တဲ့ဓမ္မခန္ဓာတွေဟာမင်းတို့ဆရာဖြစ်ရလိမ့်မယ်ဒါဘသူပြောခဲ့တဲ့စကားလဲအဲ့ဒါအတိအကျငါဘုရားဟောခဲ့တဲ့ဓမ္မခန္ဓာတွေဟာမင်းတို့ရဲ့ဆရာအဲ့တော့ဓမ္မခန္ဓာဆရာမထားပဲဟိုပုဂ္ဂိုလ်ဆရာဒီပုဂ္ဂိုလ်ဆရာဟိုဟာငါဆရာဒီဟာငါဆရာလို့တော့ခင်ဗျားတို့မပြောကုန်เออไอ้เราตุเสียสกากะมันเนงะเสียสกากะมันเนงะเสียซ้อมมาดากะอะหุตุเสียซ้อมมาดาแบ่เนสรณีกันดากวยกวยกုံดาเวရှင်းล่ะตบอปอกล่ะเออตามะกามะตุเออใต้อี้จี้ดิหนองอี้จုံหนองตะฉิงฮ้อไปอู้เมตุกะใต้ฉี่ลุดินี่ไม่ปี้ไหนลุเออหนองอุบุพัสินนี่มาแลอุบุพัสินอสินไล่ฮ้อไหนออุสินโจซาไปเมဒီတဲ့အစဉ်ပြေလို့လိုချင်ကြသေးရင်မနေ့ပိုင်းကိုတရားနာပိသက်လာရင်တင်တန်းတရားဟောပေးမယ်။ရှင်းတယ်နော်။အဲ့ဒါဥပုံနဲ့ဥပုံနဲ့ဒါဥပ္ပဥစဉ်ဘက်ကလှုပ်ဆောင်ပေးနိုင်တာကိုပြောတာ။ရှင်းတယ်နော်။အဲ့တော့အားလုံးသဘောပေါက်အောင်မှာငါတို့ရဲ့ဆရာပါလေ။တရားဘာတရားလဲ။သစ္စာတရားဖရာဟောခဲ့တာသစ္စာတရားရှင်းတယ်နော်။အဲ့ဒီနေရာမှာလေဆရာပြောက်တယ်ဆိုတာတကယ်ကိုခုဥစဉ်တို့ကကျေးဇူးရှင်မိုးကိုဆရာတော်ဘုရားကြီးရဲ့အဆုံးအမတွေနဲ့သစ္စာတရားသစ္စာတရားပြောတော့ဒါဆရာတော်ဘုရားကြီးကဘု து အလိုကြဆုံးမလဲဘုရားလိုကြဆိုရင်ဘုရားလမ်းညွန်တော်မူသွားတဲ့အတိုင်းဆုံးမတာနဲ့သစ္စာတရားအဲ့ဒါကိုသစ္စာတရားပြောတော့သူတို့မိုးကိုကသစ္စာမှတရားလားလှုပ်ရှင်တဲ့လူပါရှိသေးတာဘောပေါက်သလားပေါက်ပါတယ်ဘာပြောက်သွားဆရာပြောက်သွားတာညင်းခုံရန်ဖြစ်နေကြပြီဆိုကြတဲ့ကဆရာပြောက်နေလို့အဲ့တော့အခုဓမ္မအစဉ်ရပြောရတာဆရာပြောက်တာတကယ်အစ်စ်အမှန်ဘာဖြစ်သွားတာလဲမေးရင်သာသနာ꿰သွားတာရှင်းလားအဲ့ဒီဓမ္မဝိနည်းဆရာပြောက်ပြီဆိုတာ ਨੇ သာသနာ꿰ပြီဂျင်းနကလာသဘောပေါက်သလားဒါဖြင့်တရားမပြောက်ဖို့အရေးကြီးတယ်နော်ပုဂ္ဂိုလ်နောက်လိုက်ရမှာလားတရားနောက်လိုက်ရမှာလားတရားပါပဲအေးငါတို့ရဲ့ဆရာပါလေတရားပဲတောင်းဖို့တရားနာတယ်ဘယ်လိုနာမလဲ
တရားသိအောင်နာလမ်းညွှန်ထားတယ်လမ်းညွှန်ထားတယ်ကြားခဲ့ပြီကောတရားဘယ်လိုနာမလဲတရားအထုတ်တယ်ဘယ်လိုအထုတ်မလဲတရားသိအောင်အထုတ်သူ့မူငါမူသူ့နီငါနီဆိုတာတဲ့ငါတို့ကတရားသိဖို့လိုရင်ဒီနဲ့သလားအဲ့ဒါပြောတာဒီယူဘက်ခန္ဓာဖောက်ပြန်တတ်သောသဘောအစုဒါလေးတွေစဉ်းစားနော်အဲ့ဒီသဘောအစုလေးဟာပထူကြီးကြီးတော့မာတယ်ပြော့တယ်မာတတ်တဲ့သဘောပြော့တတ်တဲ့သဘောသူ့ချီတက်တက်ရုပ်လို့ခေါ်လို့ရုပ်လို့ခေါ်လို့မရရင်အဲ့ဒီပထူကြီးကိုငါလို့ခေါ်မလားမရပါဘူးငါဥစ္စာလို့ခေါ်မလားမရပါဘူးဒေချာလို့ဒေချာလို့အရေးကြီးတယ်သာသနာတွင်သားတယ်လားသာသနာပါသားတယ်သာသနာတွင်သားပြီးပြီးတိမာဖြစ်မှာဟမ်အဲ့ဒီပထူကြီးကိုငါခေါ်မလားမခေါ်ပါဘူးငါဟန်လို့လှုပ်လို့ရမလားကောင်းပြီပထွေခေါ်လို့မရရင်တေဇောတေဇောကပူရတဲ့အေးရတဲ့တို့တော့အဲ့ဒီအပူအေးကလည်းတေဇောသက်သက်ကြီးရက်တီလို့မရဘူးမရဘူးမရဘူးလောကမှာကဒီဓာတ်တွေရဲ့သဘောဟာဟုတ်ပြီနော်တေဇောကြီးရက်တီလို့မရဘူးဒီနေ့သိပ္ပံပညာရှင်တွေဘလောက်စွန်စွန်ဒါသူခွဲထုတ်လို့မရဘူးကျင်းရသလားကောင်းပြီအာဘောဦးရောရုပ်လို့ခေါ်မလားမခေါ်နိုင်ဘူးအာဘောကြီးတက်တက်ရုပ်ပါလို့ပြောလို့မရဘူးအာဘောဟာအာဘောပဲရှင်းသလားကောင်းပြီဝါရောရောရုပ်လို့ခေါ်မလားဒါဖြင့်မခေါ်ရင်ငါလို့ခေါ်မလားငါဥစ္စာလို့ပြောလို့ရသလားဒါဖြင့်တို့ဖွဲ့စည်းထားတာဓမ္မနှပါကဲဓမ္မလေးပါကိုငါလို့ခေါ်လို့ရသလားရုပ်လို့ခေါ်လို့ရသလားအဲ့ဒီအပေါင်းအစုကိုမှဘာခေါ်လဲရုပ်သဘောအစုတေချာလို့တေချာမလေးပြပြခဏတာပေါ့ခဏတာပေါ့မလေးပြပြမလေးမြန်လိုက်ကြတာနော်အဟုတ်သဘောပါလို့သိသွားကြရင်ပြပြမှုဆိုတာနဲ့မလေးနဲ့ဖိုးလေးနဲ့ကိုယ်ဆိုင်တယ်ရှင်းလားသဘောပေါက်လားပေါ့ပေါ့မဟုတ်ဘူးကျေးဇူးရှင်မဟုတ်ဆရာတော်ဘုရားကြီးရသစ္စာဓမ္မနဲ့ပတ်သက်လို့ခင်ဗျားတို့ကြွတူမြင်သာအောင်တရားသိအောင်ဆရာမပြောက်အောင်ဟင်ကျေးဇူးရှင်မဟုတ်ဆရာတော်ဘုရားကြီးရမင်းတို့ငါတရားတွေလို့ပြောခဲ့တာမြန်ကြားဘူးလားဟမ်ငါဝိပဿနာလို့ရောအေးလေဘယ်ပြောသူဖရာသားတော့သူဆရာရှိတယ်ဟမ်ငါတို့လည်းဆရာပေးပစ်ခဲ့တာငါပေးခဲ့တာမဟုတ်ဘူးရှင်းလားဒါမှမဟုတ်ကိုယ်ဆရာသမားဂုံပြုတဲ့နေနဲ့မဟုတ်ဆရာတော်ဘုရားကြီးလို့သာတင်ထားတာမဟုတ်ဝိပဿနာသည်တတိတခြားတဂိုင်းတဂါနတဖွဲ့တစုလားသာသနာတွင်းကပုဂ္ဂိုလ်တွေလားသာသနာတွင်းကပုဂ္ဂိုလ်တွေဝိပဿနာနိလန်းကလည်းတပါသောနိလန်းလားသာသနာတွင်းကနိလန်းလားသာသနာတွင်းကနိလန်းအဲ့တော့မကွဲနဲ့မကွဲနဲ့နွားကွဲရင်ကြားဆွဲမယ်သာသနာကွယ်လူနေပြီရှင်းသလားခုကအရေးပေါ်အရေးပေါ်ကယ်ဆယ်ရေးလုပ်နေရတာဒါပေမဲ့ကဲဆယ်ရေးလို့သာပြောတာဒီကဲဆယ်နေတဲ့ပုံကိုလည်းဘယ်ချိန်ထိုးချခံမှမသိဘူးနော်ထိုးချလိုက်ရင်တော့ခင်ဗျားတို့တို့ရဲ့ခင်ဗျားတို့ကံမဲ့ဆရာပြောက်ရေးကြရင်ကျုံမတတ်နိုင်ဘူးရှင်းသလားဘာလို့ဆိုအန်တရများတယ်နော်အသက်ကောတိတ်ခါကောအကုန်လုံးနောက်ကအန်တရမျိုးစုံချင်းချောက်ခံနေရတာရံပြုတ်ခံနေရတာအဲ့တော့ဘယ်ချိန်လဲမှမသိဘူးအဲ့တော့လဲသွားတဲ့အချိန်ခင်ဗျားတို့ဆရာပြောက်ရစ်တယ်ဆိုရင်တော့ကျုပ်လုခဲ့တာအကုန်လကားဖြစ်မှာပေါ့ရှင်းသလားเสียရှိล่ะရှိပါတယ်ဆရာရှိล่ะရှိပါတယ်ဘုသူတို့ရှိပါတယ်ဥသူမင်္ဂလာမလုံးနဲ့အကုန်ငါးပါးမောက်ကုန်မယ်ကျင်းရသလားမဟုတ်ဆရာတော်ဘုရားကြီးလို့လောက်တာမှမှန်သလားမမှန်ဘူးမမှန်ဘူးရှင်းတော့ငါတို့ဆရာပါလေတရားအဲ့ဒီတရားသိအောင်လုပ်ရမှာဆိုတော့ရုပ်ဓာတ်လေးပါးဖွဲ့ထားတယ်အပေါင်းစုဖောက်ပြန်တတ်သောသဘောအစုဆိုတော့သဘောလေးတက်တက်ပဲလို့မြင်တာဒီသာသနာတွင်သားညံရှင်းသလားအဲ့ဒီဖောက်ပြန်တတ်တဲ့သဘောကိုငါလို့ဆိုမလားငါဥစ္စာလို့ပြောမလားတခြားတခြားနှလုံးသွင်းတာနှလုံးသွင်းတာအရေးကြီးတယ်เนาะတရားတစ်လုံးခင်ဗျားတို့ပိုင်ပိုင်သိသွားတဲ့တတ္တိဟာဘာနဲ့မှလဲလို့မရဘူးဒါဘဝတန်ဖိုးတစ်ခုကိုယ်ခန္ဓာနဲ့အာယုံစိုက်ကြည့်စမ်းဘယ်ဟာရုပ်လို့ခေါ်မလဲဘယ်ဟောင်ရုပ်လို့ခေါ်မျက်လုံးကရုပ်လားမဟုတ်ပါဘူးခင်ဗျဒီကိုကြီးကမဟုတ်ပါဘူးနားမဟုတ်ပါဘူးနှာခေါင်းမဟုတ်ပါဘူးရုပ်ပါလားဖောက်ပြန်တဲ့သဘောလေးပါတယ်ဖောက်ပြန်တဲ့သဘောလေးပါ
ဒါဖြင့်ကံမြက်လုံးနဲ့မြင်ရမှာလားညံနဲ့သိရမှာအဲညံမြက်လုံးဆိုတော့ခံမြက်လုံးနဲ့လိုက်ကြည့်နေဥမာဆိုလို့เนาะညံဆိုတာသိရမှာညံဆိုတာသိရဒါဖြင့်ဖောက်ပြန်နေတဲ့သဘောကိုငါလို့ဆိုလို့အဲ့ဒါကြီးကိုအကောင်အထည်ပြောလို့လဲမရဘူးဒါဖြင့်မြဲသလားဖောက်ပြန်နေပါတယ်ဆိုမှတော့မမြဲတာသေးကြတယ်သူနာမည်တည်းကိုပါပြီးသားဟင်ဖောက်ပြန်နေဆိုတာမမြဲလို့ဖောက်ပြန်နေပြောတာပေါ့ဖောက်ပြန်နေလို့ကိုမမြဲတာရှင်းတယ်နော်အဲ့တော့မှဖောက်ပြန်တတ်သောသဘောအစုဖြစ်ပြန်မှုဆက်သွားလိုက်တော့အဲ့ကြတော့ဖောက်ပြန်တဲ့သဘောလေးတွေကဖြစ်ပြီးတော့ဖြစ်ပြီးတော့ကညာနဲ့သေချာကြည့်လိုက်တော့ခန္ဓာနဲ့ကြည့်လိုက်စမ်းဒူတောင်ပေါင်ခါလက်ခြေသလုံးခေါင်းနေတွေ့သလားဖောက်ပြန်နေတဲ့သဘောတွေ့မလားအဲသာသနာတွင်သားဆိုဒါမြင်အောင်ပွားမှာရှင်းတယ်နော်သို့တော်အဲ့ဒီသဘောကိုမြင်မှုတမ္မညအတိတမ္မညစိတ်နဲ့တမ္မညညံနဲ့ရမလားမရပါဘူးမရတဲ့အတွက်သီလနဲ့လည်းပံ့ပိုးပါမှာဗါတဲ့သီလဆိုတာစောင့်ထိန်တာနော်စောင့်စည်းတာကံနေမကျူးလွန်အောင်စောင့်စည်းရတာလဲတပိုင်းဥပုံနေလေးမှာလောဘမကြီးအောင်လဲစောင့်စည်းရတယ်ဟမ်ဥပုံနေအယောင်းဝယ်တွေအကုန်နားမကွာငါသာသနာငါတသက်လုံးခုနတွက်ပြခဲ့ပြီလေနှစ်အစိတ်ကအိတ်တန်နဲ့ဂုံခဲ့ပြီနော်အစိတ်ကဟီလေးဟားလေးနဲ့ဂုံခဲ့ပြီနောက်တာအစိတ်ကလည်းတွက်ချေပြန်တွက်ကြည့်လိုက်တော့ကိုယ့်ဘုံလှုပ်ချိန်မပါဘူးအဲ့ဒါဥပုံတွေတရက်ကတော့ဖြစ်ချင်အဖြစ်အယောင်းဝယ်မလုပ်ဘူးကွာဒီလားအဲ့ဒါရှင်းလားကိုယ့်ကိုယ်ကိုစောင့်ထိန်တာအဲ့ဒီသိန်းတရားဝင်မယ်နဲ့သိန်းတရားဥပုံမဆောင်ရင်သိန်းတရားရမယ်ဥပုံဆောင်ရင်သိန်းတရားမရဘူးဘာယူမလို့ဖះဖះဖះနားရှိလို့သာကြားရှင်းသလားသဘောပေါက်သလားအဲ့ဒီမှုသားလေးတခွန်ပြောလိုက်တာနဲ့โอเคသိန်းတစ်ထောင်ရောက်လာမယ်နော်ဥပုံဆောင်ထားရင်မလိမ်မဲနဲ့တော့ဒီသိန်းတစ်ထောင်မရောက်ဘူးဘာလို့ကြားပြောပါလေမဟုတ်လေရတာမှမဟုတ်ပဲနဲ့ဥစားတိတ်အရေးကြီးတာနော်အဲ့ဒီသိန်းတရာသိန်းတစ်ထောင်ဆိုတော့ခမားတို့ပြောနေတဲ့မက်မောနေတဲ့ငွေတွေနဲ့တီလာကလေးစောင့်ထိန်ရတဲ့ဂျေဇူးနဲ့ဘယ်ဟာကတန်ဖိုးရှိလဲပြောထားတရားကိုရတဲ့တော့ခမားတို့အတန်နေပါသွားမှာရှင်းသလားအဲ့ဒါကိုယင်းထဲကလိုက်လိုက်လဲလဲတန်ဖိုးထားတတ်တဲ့နေ့မှာငါတို့ဆရာရှိတဲ့နေ့လို့သတ်မှတ်ကျင်းရသလားဒီတရတားလေးမစွန့်နိုင်သေးခင်ဗျားတို့မှဆရာကိုမရှိနိုင်သေးဘူးတီလာလိုအပ်လားမလိုအပ်လားတီလာကိုကိုကိုမှမစောင့်ထိန်စောင့်စည်းမှုမရှိတဲ့လူဟာဘယ်နည်းနဲ့မှပညာမရနိုင်ဘူးအသုတ်ဒတီလောဒုတ်ပညောတဲ့ကျင်းရသလားကြီးဒါပြန်ဝိပဿနာလုပ်တော့မယ်ဆိုတီလာလည်းမပါလို့အေးတချို့အမလေးဝိပဿနာဖြစ်ဖြစ်ရှုနေပြီဒါပဲတီလာမလိုဘူးဟမ်မလိုဘူးဟုတ်တယ်ရတယ်သွားပါကြတော့ပိုင်နေเนาะဒါတကယ်ပြောတာเนาะဒီအလုပ်တွေလက်လွတ်ပြီဆိုတာ ਨੇ ငါတို့ဒီအိမ်ပြန်မှာเนาะဘမသသနာမှာစတ္တရောအပါယသကဂေဟတတိတာယုံဏဓမ္မသင်္ခါရတရားတွေကိုမေ့လျော့နေတဲ့ပုဂ္ဂိုလ်ရဲ့အမြဲနေအိမ်ဟာအပယ်လေးပုံပဲဘုရားတို့ကျတို့ဘယ်ရလာတယ်ထင်ဘယ်ရလာရဲရဲပြောဘာကောင်ကြီးလုံမနေနဲ့နော်နတ်ပြာလာတယ်မြမပြာလာတယ်အိုးအဲ့ဒါတွေကဘယ်မှမသေးကြတဲ့အကြောင်းတွေသေးကြတာတော့အပယ်တက်လာတာအပယ်ပြန်ရမလားအဲ့ဒါဖြေပဲကိုယ့်ဟာကိုယ်ဖြေထုတ်ရှင်းသလားအခုရှာဖွေနေတဲ့စီးစိမ်ဥစ္စာတွေသေရင်ကိုယ်နောက်ပါမလားရာဓုတွေမသားကတော့မပါဘူးပဲမလိုချင်ဘူးလားဆိုတော့အခက်ကြီးပဲနော်ရှာတာရှာတဲ့နေရာမှာရှာတတ်အောင်ရှာမှအပယ်ကလွတ်မှာမရှာတတ်ရင်မလွတ်နိုင်ဘူးအဲ့တော့ဒါဒီအပယ်ဘာလို့ပြန်ပြောနေရလဲဆိုအပယ်ရောက်ပြန်ပြီဟေ့ဆိုတော့ခင်ဗျားတို့နောက်ထပ်လူပြန်ဖြစ်ဖို့ဟောရှုံကြီးရှုံပြန်ပြီကျင်းရသလားနောက်တစ်ခါပြန်တက်ဖို့ဆိုတာသိမလွယ်ဘူးဒီဖျားတဆူနဲ့တဆူချားတောင်မှဟာလားအယိုးတယူဇနာတက်အောင်သေးရဖျမ်းမြကြီးတဲ့ဒီတကဘာကြီးလုံးတယူဇနာဒုတက်လာအောင်တေးရမှာတယောက်တယောက်ရဲ့အယိုးကဲဘဝပေါင်းဘယ်လောက်တေးမယ်ဆိုတာခံမှန်းလို့ရသလားကဲဒီလောက်အသေးချင်းထပ်ပေးမယ်နောင်ဖရာသာသနာမှာဒီလိုလူဖြစ်နေတွေ့ပါမယ်လို့လည်းဘယ်သူမှအာမကဲဒါဖြင့်နောက်မသေးကြတာစောင့်မလားသေကြတာလုံးမလားသေကြတာလုံးပါ
အဲသေချာလာလုံးမယ်ဆိုသာသနာတွင်သာပိသအောင်ဆရာရှိအောင်နေရှင်းသလားဆရာရှိအောင်နေတော့ဘုသူကိုဘုသူကြည့်မယ်ကိုကိုကိုကြည့်သီလနဲ့စောင့်ထိန်တာတမာတိနဲ့ဖြောင်းဖြောင်းလုံးတမာတိနဲ့ဖြောင်းဖြောင်းလုံးမှန်မှန်လုံးရဲရဲရင်ရင်လုံးတမာတိရှိမှဖြောင်းဖြောင်းမှန်မှန်လုံးနိုင်တာတမာတိမရှိတဲ့လူလုံးနိုင်သလားအခုကနာလေးထိုင်ကြည့်ငိမ့်ငိမ့်မထိုင်နိုင်ဘူးဟမ်စီကံတွေကိုစောင့်ထုတ်ထားတာတကယ်ဆိုရင်ဗုဒ္ဓဘာသာမြန်မာလူမျိုးတွေမွေးကလေးကဗုဒ္ဓဘာသာဖြစ်လာတာတရားဟောနေတဲ့အချိန်ဟိုထတာဒီထတာမလုပ်သင့်ဘူးဟမ်ဝင်လိုက်ထွက်လိုက်မလုပ်သင့်ဘူးတရွေးထထွေးမလုပ်သင့်ဘူးဒါငယ်ငယ်လေးကလေးကသိနေရမှာဒါပေမဲ့အဲ့ဒါကိုစီကံထုတ်ပြီးပြောနေရတရားဟောနေပြီးအပြင်ကွာအပြင်ရောက်နေနောက်ကျနေတယ်ဟောနေဆိုတရားပွဲအနောက်ရှက်ဖြစ်သွားမယ်လူတွေမမြင်တဲ့နေရာနေပတ်သွားဟိုလွတ်တဲ့နေရာသွားထိုင်နေဒီထက်လာမတိုးနဲ့တော့ဟောအဲ့ဒါကိုမရဘူးနေရာရအောင်ဝင်တိုးအကုန်လုံးကအာယုံပြက်ဟုတ်တယ်လူလဲအာယုံပြက်ဆိုတော့သူမှဒီလူလဲအတိတ်ပဲရှိသေးလားရှိပါဘူးအဲသူဟာသာသနာကိုဒါဖျက်ဆီးလိုက်တယ်ဆိုတော့သူသဘောမပေါက်ဘူးရှေ့အနာကျင်တာပဲသူသိတယ်ဒါပေမဲ့ဒီလူတရားကိုမြတ်နိုးတယ်လို့ပြောလို့မရဘူးဟိုးဒီဟိုကိကတရားနာကြတဲ့ပုံကိုယ်တွေကြတော့မွေကြိုက်တာတော့မလုပ်ဘူးတဲ့ဒကမာကြီးတယောက်သားလေးပိုက်လာပြီးတရားလာနာဒီဟိုတိခိကအလင်းညညမိုးလင်းပေါက်တရားဟောကြတာအဲ့တော့ညနေဆောင်ပြီဆိုဘုန်းကြီးကျောင်းနေရှိရအခုလိုဝါရင်တရားသွားနာတယ်အဲ့ဒါမှာဓမ္မဂရိကတွေအစုံအစုံကနေပြီးတော့သူဆိုင်ရာဆိုင်ရာဟောကြတယ်အဲ့တော့တနေ့မှလူကများနေတော့ဓမ္မကြီးနောက်ကျနေတယ်တရားထိုင်ဖို့တရားနာဖို့အဲ့တော့အစွန်နာမျက်ခင်းပြင်ပေါ်ထိုင်လိုက်ရတယ်ထိုင်နေဆိုရင်ပဲထိုင်ထိုင်ချင်းမွေပေါက်ချိုက်မြင်လိုက်တယ်မွေကိုလေဟာငါမွေပေါက်ဒါပေမဲ့မွေပေါက်ပါပြီလို့អော်လိုက်ရင်တရားနာပရိသတ်တရားနာပြက်သွားမယ်ဟောတဲ့လူလည်းတရားဟောပြက်သွားမယ်တဘဝမှာတခါသေးရတာတဲ့အဲ့တော့သေရင်သေပါစီတော့တရားပွဲတော့ပြက်မခံနိုင်ဘူးဆိုပြီးတော့ဟိုကဟောတဲ့တရားကိုနာတရားနာညာကခန္ဓာလဲဒုက္ခနာမွေစိတ်ကတက်နေပြီရှင်းတယ်နော်ဒါလေးအာယုံဆိုင်တရားနာရင်လည်းအလုတ်လုတ်လိုက်တာဟောမနဲ့လင်းတရားပွဲလဲပြီးသူလဲအရိယာဖြစ်မွေစိတ်လဲပြက်ရှင်းသလားအဲ့ဘုသူကများရေမန်းတိုက်လိုက်ပါလိမ့်ဟင်ဓာတ်လုံးများရေစိန်တိုက်လာအင်းကွက်ဒီမှန်ချလွတ်လိုက်တယ်ဘာလွတ်လိုက်လဲဘုသူကဆောင်းသွားဟောတရားပေါ်မှာအဲ့ဒါတော့မြတ်နိုးတော့တရားကိုစောင့်ရှောက်တဲ့လူဟာတရားပြန်ပြီးစောင့်ရှောက်တယ်မွေလောက်တော့ပြင်းသေးတယ်ရှင်းလားသဘောပေါက်သလားတရားကိုရောယုံသလားအေးငါတို့သာတရားတကယ်စောင့်ရှောက်သွားရင်ငါတို့တရားသောလောကနဲ့တွေ့မှာပေါ့ငါတို့ယင်ထဲမှာမတရားတာတွေရှိနေလို့မတရားသောလောကနဲ့တွေ့နေတာပေါ့ဒါအဖြေပဲဆရာပြောက်နေပြီတဲ့ဆရာတော်ကြီးရဲ့စကားတခုရှင်းလားသဘောပေါက်သလားကြီးညိုရတယ်ဦးဇင်းဩပညာရှိစကားတခုတဲတံမိုးရှိပါလားငါတို့ဆရာပြောက်ကုန်ပြီမင်းတကားတွေဆရာပြောက်နေပြီกว่าတဲ့ကဲဒီနေ့တော့အတတ်နိုင်ဆုံးပြေးလိုက်ပါတယ်ကိုဆရာလေးနဲ့ကိုပြန်ညာရှင်းသလားညာတို့ဆရာဘူးတို့ဆရာအဲအရိယာသစ္စာတရားတို့ဆရာပဲကျင်းရတယ်နော်ကဲဒီတော့ပြန်ကြည့်စမ်းယူဘခန္ဓာသည်ဖောက်ပြန်တတ်သောသဘောအစုဖြစ်ပြမှုအဲ့ဒါလေးကိုကိုယ်တိုင်ကိုကြနာနာတိလသမารိပညာသိက္ခာ300နဲ့စောင့်ထိန်ပြီးတော့ရှုမှတ်ပွားများပြီးထိုးထွင်းသိအောင်ပိုင်းခြားသိအောင်အားထုတ်အောင်ဟုတ်ပြီနော်အဲ့ဒါလို့အားထုတ်နေတာမှတို့ဘဝရဲ့တန်ဖိုးသာသနာတွင်သာပိတလာမယ်ကျင်းရသလားဖောက်ပြန်တဲ့သဘောကိုဖောက်ပြန်နေတဲ့သဘောပဲလို့မြင်အောင်ကြည့်ရအောင်အဲ့ဒါကိုဘုရားရှင်ကိုရောမြတ်ကြီးဥပမာပေးထားတဲ့ဝိနောပမသုတ်နမူနာလေးထိုးကြည့်အောင်နော်ဘုရားရှင်ကိုရမကြီးကမင်းတို့ခန္ဓာထဲမှာကွာတကယ်တော့ဘာမှအနှစ်သာရရှိပါဘူးအတ္တလားအနတ္တလားအမေမေးရဖြစ်ရတာတော့တော်စင်ပြေတယ်ဒါပေမဲ့တိမှဖြစ်မှာနော်ကိုယ်စကားလည်းမဟုတ်ဘူးအတ္တအနတ္တနော်စာရဲရလာတဲ့စကားကိုယ့်ဟာကိုယ်ကြတော့သိတယ်လို့လို့ပဲတကယ်သိသလားဆိုတော့မသိရင်သာသနာဘာဖြစ်နေတာပေါ့ဟင်အနတ္တဆိုတာအစိုးမရဘူးအဲ့ဒါကကြတော့သာသနာဘမှာနင်းနေလေးမှာမရိပ်မိနိုင်ဘူးကျင်းရသလားအိဋ္ဌာရိပ်မိနိုင်တယ်ဒ
ုက္ခရိပ်မိနိုင်တယ်အနတ္တကြတော့ဝေးနိုင်အဲ့ဒါကိုဘုရားဥပမာလေးနဲ့ပြောလိုက်ရှေးတုန်းကဘယင်တစ်ပါးရှိတယ်ကွာအဲ့ဒီဘယင်တစ်ပါးကအသိဉာဏ်ပညာဘဝတုတ္တအမတန်နေတော့နေတော့ဆိုတာ तू သိခြင်းတဲ့အပိုင်းသိလိမ့်မပေါ့လေ तू မသိတဲ့အပိုင်းကိုအခုပြောမယ်ဟုတ်ပြီနော်အဲ့တော့စောင်းသမားတစ်ယောက်ကတက္ကသိုလ်ပြီးကစောင်းပညာတွေသင်လာပြီးတော့သူ့တိုင်းပြည်ရောက်လာတယ်အဲ့တော့ညချမ်းအချိန်ကမှတခါလေလာကလေးရသာသာနဲ့စိတ်ငြိမ်နေတဲ့အချိန်စောင်းသံကလေးစောင်းလေးတီးပြီးတော့ဟိုပုဂ္ဂိုလ်ကသူ့ဟာသူ့သူ့နုပညာလေးနဲ့သူခံစားနေအဲ့ဒီစောင်းတီးတဲ့အတန်ကိုရှင်ဘုရင်ကသူ့နန်းတော်ကနေကြားတယ်ဟုတ်ပြီနော်ဘုရင်နဲ့ကြားကျတော့သူတကားမှဒီအသံမကြဘူး။ဒါမို့ဘုသူတာမရှိဘူးလို့ပြောတာ။ဟုတ်ပြီနော်။သို့တော့မကြဘူးလို့မသိတာဘူးဗျ။ကြားဘူးရင်တော့သိမှာပေါ့။အဲ့တော့ဘုရားကဥပမာပေးခြင်းနဲ့စကားလေးကမကြဘူးမနာဘူးမသိဘူးတဲ့စောင်းတန်လေးကအံတန်သားရတယ်။ကောင်းလိုက်တာဆိုပြီးတော့မူကြီးမရတယ်ခေါ်လိုက်။ဟဲ့ဒီတန်ဘယ်ကလာတယ်လဲ။ဟာဟိုနာတကားတယောက်တီးနေတာ။ဟာတော့ခေါ်ကြည့်စမ်းအဲ့ကောင်။ဆိုတော့ဘုရင်အမိတ်နဲ့ဆိုခေါ်လာ။ခုနအတန်ကိုလောက်တာမင်းလားဟုတ်တယ်ရပင်ကတီးပြစမ်းဆိုတော့ဟောလည်းပညာရှင်ဆိုတော့တီးပြတယ်တီးပြတော့သူ့ရှိတီးတော့လေဒီအတန်မဲနားထောင်ရတာအာစိတ်ထဲမှာကြည်နူးလွန်းလို့ตาရံလွန်းလို့ရှင်ဘုရင်ကသိမ့်ပြီးတော့ဒီစောင်းတန်ကိုမမောသွားတယ်မမောသွားတော့သူကစောင်းသမားကိုပြောတယ်ဟဲ့ကောင်ငါအဲ့ဒီအတန်နေပြစမ်းပါတယ်ပါတန်တောင်းတော့ဘယ်လိုပြမလို့ဆောင်းတန်ဘယ်လိုဖြစ်တုံးဟမ်ဆောင်းတန်ဘယ်လိုဖြစ်တုံးအေးစောင်းလဲရှိရမယ်နော်တီးတဲ့လူလဲရှိရဒါအကြမ်းပြင်းအကြမ်းပြင်းလူပြင်းပြောပြောတာတီးတီးကြကြပြောရရင်စောင်းအိုးကလည်းကောင်းရမယ်စောင်းဂျိုးကလည်းညီရမယ်ရှင်းသလားအိုးလဲရှိမှဂျိုးလဲရှိမှဟမ်အိုးလဲရှိရမယ်ဂျိုးလဲရှိရမယ်ဂျိုးညီမှုလဲရှိရမယ်တီးတက်တဲ့လူကလည်းကျွမ်းကျင်ပိုင်နိုင်မှုရှိရမယ်။စောင်းကြီးချာတာသူ့မင်္ဂလာလာဒီခိုင်းတော့ဒုံကွန်ဖြစ်နေမှာပေါ့ဘာမှမလုပ်တတ်ပဲ။ရှင်းသလား။သဘောပေါက်သလား။ကဲဒါကပညာရှင်အပြောနဲ့ပြောလိုက်တော့ဘယ်ပေါင်းစုံကကြည့်လိုက်တော့အဖက်ဖက်ကပြည့်စုံမှဒီသာယာတဲ့စောင်းတန်ဟာထွက်တာ။ဒါပေမဲ့ဘယင်ကမသိ။မသိတော့စောင်းသမား။အိုးဘယင်ကြီးစောင်းတန်ကိုဘလို့မှပေးလို့မရပါဘူး။တီးပြလို့တော့ရပါတယ်။ဟာမင်းကြီးခဏခဏတီးခိုင်းနေရလို့ဘယ်ဖြစ်မှာတော့ဘူးကွ။ငါဒီအတန်ကိုလိုချင်တာ။ရှင်းတယ်နော်။ဒါပြင်အဲ့ဒီအတန်ဘယ်ထဲကထွက်တာလို့။စောင်းထဲကထွက်တာ။ဘယ်ထဲထွက်တာလဲ။ယူခဲ့အဲ့ဒီစောင်း။ဘယင်မဲနော်။သူပြောပြရမှာပေါ့။ယူခဲ့စောင်း။ကဲစောင်းကြီးပိုက်ထားပြီ။ရလား။မရပါဘူး။သူအတန်ကိုရပြီလား။ဒါကြစဉ်းစားနော်ခင်ဗျားတို့စောင်းနာရင်ရမနေနဲ့အဲ့ဒါဥပမာဟမ်ဥပမေးရခင်ဗျားတို့အခုဒီခန္ဓာကြီးရရင်ချမ်းသာမယ်ထင်လို့အခုခန္ဓာရအောင်လုပ်ခဲ့ပြီမလားလူချမ်းသာအနာချမ်းသာအရင်တော့ကသစ္စာမသိခင်ကတောင်းခဲ့တဲ့ဆူထဲမှာပါမပါတို့ဘိုးဘိုးတို့ဘွားတို့ဘီတို့ဘင်ရှေ့ရဘိုးဘွားတွေဒါတောင်းပြီးသေသွားတာရှင်းတယ်နော်လူချမ်းသာအနာချမ်းသာဆိုတော့အခုလူခန္ဓာကြီးမရဘူးလားအဲဒီခန္ဓာဒီစောင်းကြီးရရင်ตายရတယ်လို့ထင်နေတာရှင်းသလားစောင်းကြီးဘယင်ပိုက်ထားပါရပြင်းရတော့မရတော့ကဲမူးကြီးမရတယ်ရော့ဒီဆောင်ထဲမှာရှာစမ်းအတန်ကိုကျိုးတဲ့ရှာတွေ့မလားဆောင်းအကောက်ကြီးတဲ့ရှာအိုးတဲ့ရှာမတွေ့ခွဲกว่าဓာတ်နဲ့ဟမ်ရှိတာဓာတ်နဲ့ခွဲချလိုက်တယ်ဆောင်းအဲ့ထဲမှာအတန်ရှိတာဓာတ်နဲ့ခွဲလို့မရတော့ကဲအမုံကြိတ်ပလိုက်กว่าတောက်တော့စင်းထွက်သလားမထွက်မီးရှို့ပြကြသွားပြီထွက်သလားမထွက်သေးဒီထဲမှာစောင်းထဲမှာအတန်ရှိကိုရှိရမယ်စောစောကငါကြားထားတာနားနဲ့ဆက်ဆက်အဲ့တော့အကောင်မီးရှို့ပြီးရေထဲမျောထွက်သလားဒီလိုထုတ်လို့ရသလားမရပါဘူးခင်ဗျားတို့ခန္ဓာပြန်ကြည့်နော်ချမ်းသာတယ်ပိုင်နေထင်လို့တောင်းထားတာတောင်းထားလို့ခင်ဗျားတို့စောင်းကြီးတော့ပိုက်မိနေပြီရှင်းသလားကဲကျိုးနဲ့တူတဲ့အိုးနဲ့တူတဲ့ယူဘခန္ဓာတဲ့ရှာသားငါပိုင်နာဘာထွက်လာဟမ်ငါနဲ့ဆိုင်တာဟုတ်အတ္တလားအနတ္တလား
ဘယ်ဟာအဆိုးရလဲစပင်းမဖြူနဲ့ပြောမျက်စိမမုံနဲ့နားမထိုင်းနဲ့ကွာမအိုနဲ့မနာနဲ့ဘာပြောလို့ရတော့ဘာပိုင်တော့သူ့သဘောသူ့ဆောင်နေတာရှင်းတယ်နော်သဘောပေါက်သလားခုခင်ဗျားတို့ကမျက်စိတွေပါလားဘာလို့တတ်တော့ဘာလို့တတ်တယ်ဘယ်ချိန်မြင်တော့အော်မာကြည်တိုင်းများမြင်တယ်များမှတ်နေလားဘယ်လိုသားနေထွက်နေတာဘယ်ချိန်မြင်တော့မျက်စိနဲ့တိုက်တဲ့ချိန်တောင်ယောနိတော်မန္တတိကာရရှိမှမြင်တာခုနဆောင်းသမားလိုပဲဆောင်းကြီးအိုးကြီးလည်းရှိတယ်ဟမ်တီးမဲ့လူလည်းရှိပါရဲ့တီးတဲ့လူကပညာလည်းပြည့်စုံအောင်မှဇန်လည်းဝင်အောင်မှဟမ်ဆောင်းသမားဘလောက်ကြွန့်ကြွန့်ဒီထဲမှာမုမဝင်ရင်ဇန်မဝင်ရင်သူ့အတန်သားရအောင်တီးလို့ဒီတိုင်းပဲမျက်လုံးကြီးလိုက်ပါပါရဲ့အစင်းလေးလည်းရှိပါရဲ့နှလုံးသွင်းမအောင်မှမြင်ပါဟမ်နှလုံးသွင်းမမှန်ရင်နှလုံးသွင်းမှန်လို့မြင်တာတောင်မှအသိပညာရှင်တယောက်ရဲ့အမြင်နဲ့ပညာမဲ့တဲ့လူတယောက်ရဲ့အမြင်ချင်းအနုပညာဒီမှာအနုပညာရေးထားတဲ့ပကြီကားတွေကိုအနုပညာရှင်ကြည့်မှအနုပညာရှင်ရတ္တမြောက်တယ်ကလေးတွေကြည်ခိုင်းတော့ဟာအယုတ်လှတယ်ပြီးပြီရှင်းသလားစာဖတ်တဲ့လူကြီးတော့စာဖတ်ပြီးပြန်သွားမှာဩဒါဘာကဘာကဘာကသူကသူဘာရောင်ရဲလို့ဘာလုတ်ထားတာမသိဘူးမြင်မုံချင်းတူလားတူသလားအဲ့ဒါတခါတည်းပါလာတာလားအလုံးခဲနဲ့ရှိတာလားကဲခင်ဗျားတို့ထဲမှာဘာပိုင်လို့ဘယ်ဟာအစိုးရလို့အေးအဲ့တော့ခင်ဗျားတို့မှာတသက်လုံးဒီစည်းဝါးရှာနေတာရှာလို့ကိုမပြီးနိုင်ဘူးနော်သိအောင်ရှာနော်ဟုတ်ကိုတေးအောင်ရှာမှာပဲရှာထားတဲ့စီစဉ်ကိုနောက်ပါသလားနောက်လူရံဖြည့်ရိပ်လိုက်မယ်ဟင်တွေ့ဘူးသမီးတော့အမေတွေဖေတွေကသားသမီးတွေစိတ်ချရအောင်တဲ့မတည်မချင်းရှာတာအထုံနဲ့သားတွေသမီးတွေခွဲပေးခဲ့မယ်ဟာဆိုပြီးခွဲပေးနိုင်ခဲ့တဲ့မိဘတောင်မှခေါင်းချသွားတာနဲ့အဲ့ခွဲတဲ့အထုံမကျေနပ်ဘူးဆိုလှူတာပဲရှင်းသလားကဲခင်ဗျားတို့စိတ်ချခြင်းလို့များချသလားချလို့ရောရသလားကိုကိုကိုတောင်းဆိုမရတာကိုသားသမီးရနိုင်သလားအဲ့တော့ဘယ်ဟာကိုပိုင်လဲကဲဒါဖြင့်ရုပ်ထဲမှာကိုပိုင်တာရှာသံရုပ်ထဲရှာမရရင်ဝေဒနာထဲရှာဝေဒနာရောပိုင်သလားကဲခင်ဗျားတို့ဆင်းရဲတဲ့ဝေဒနာကြိုက်လားချမ်းသာတဲ့ဝေဒနာကြိုက်လားကြိုက်တာချမ်းသာတဲ့ဝေဒနာကြိုက်တာတို့တော့ချမ်းသာတဲ့ဝေဒနာကြီးဖြစ်ပါစေလို့ပြောသားရမလားဆင်းရဲတာတွေမလာပါစေနဲ့ကြားလဲမကြားပါရစေနဲ့မြင်လဲမမြင်ပါရစေနဲ့ဟဲ့ခင်ဗျားတို့တောင်းတဲ့စုတွေကမရှိစကားနာဝမကြပါရစေနဲ့မလေးတောင်းလိုက်တာအဟုတ်မှနေတာเนาะမရှိစကားနာဝမကြလဲဘာသစ္စာအေးအဲ့တော့နာဝမကြဆိုကန်းနေမှမကြမှာပဲမနှုံးမဝင်တော့မကြเสียအကြောင်းကိုမရှိဘူးဘယ်ခေတ်ဘယ်ကာလအဖြစ်ဖြစ်ဆင်းရဲချမ်းသာရှိကိုရှိနေတာသဘောပေါက်သလားဒါပြင်ဝေဒနာအသေးကိုကိုပိုင်သလားတင်ညာဒါချုံလိုက်တော့မယ်ချုံလိုက်တော့မယ်နောက်တစ်ပတ်မှတဖြည်းဖြည်းပြန်ချဲ့သွားမယ်เนาะကိုချုံလိုက်တော့တင်ညာရောကိုပိုင်သလားသင်္ခါရရောပြုပြင်စိတ်စော်ရတဲ့တရားလေးတွေထဲမှာငါကိုငါဟာငါဥစ္စာပါသလားကိုပိုင်ကိုဆိုင်ပစ္စည်းပါသလားမြဲသလားကောင်းပြီဝิญညာနဲ့ခန္ဓာထဲမှာရောပါသလားကဲစောင်းတာတစားစီအပိုင်းပိုင်းခုတ်ချခုတ်ဖြတ်ပလိုက်တယ်အကောက်ကြီးကတပိုင်းအိုးကြီးကတပိုင်းထက်ချန်းခွက်ကျိုးတွေတတ်တတ်ထားထွက်လာလာအသံအဲ့တော့ခမားတို့ခန္ဓာသားအပိုင်းပိုင်းအပိုင်းပိုင်းပြတ်သွားမယ်ခန္ဓာထဲမှာကိုယ်ပိုင်ပစ္စည်းတော့ကျင်တတ်သလားမြဲတာရောရှိသလားဘယ်ခန္ဓာကြည့်ကြည့်ဖြစ်ပြီးရင်ဘာသစ္စာသိတဲ့ဉာဏ်ကမဲ့နဲ့သာမှန်မှန်ကန်ကန်သိထားသောပုဂ္ဂိုလ်သည်သူဟာငါဟာသူ့မူငါမူသူ့လူငါလူသူ့တရားငါတရားလို့ဆရာအကြောင်းအေးအဲ့ဒီကျမှဒီဘက်ကအတ္တပြုတ်သွားမှာဘာပြုတ်သွားမှာအတ္တပြုတ်မှာခင်ဗျားတို့အာကိုရာရမှာအတ္တရှိနေသေးတယ်ဆိုရင်အာကိုရာဆရာပြောင်းနေတယ်ဘာပြောင်းလဲဆရာပြောင်းဘာဆိုအတ္တခိုင်းတာလုပ်နေတော့ဘာခိုင်းတာလုပ်နေလဲအတ္တခိုင်းတာလုပ်နေတေချာလုံးတော့တေချာလုံးတော့ဒါမို့လို့ဒါနအလှလုပ်တယ်တရားသိပြီးတော့လုပ်တဲ့အလှမှစစ်မှန်တဲ့အလှဖြစ်တယ်ရှင်းလားတစ္ဆာသိတဲ့အလှမှဒါဆရာတော်ဘုရားကြီးကျေးဇူးရှင်မဟုတ်ဘူးဆရာတော်ဘုရားကြီးစကားနဲ့ပြောရင်ဘာသိတဲ့အလှအေးသီလစောက်တည်တယ်ဘာတိရသစ္စာပါဘုရားဒါို့ဒါနသီလဘာဝနာနောက်ထားသစ္စာပါဘုရားဘာတိအောင်ရင်လို့သစ္စာပါဘုရား
သစ္စာသိမှခင်ဗျားတို့ဆရာရှိမှာကျင်ရသလားသစ္စာမသိရင်ဆရာမရှိရင်ဒါနလည်းမလုပ်တတ်ဘူးသီလရောဘာဝနာရောမလုပ်တတ်လို့သူ့ရိပ်တာငါရိပ်တာသူ့ဆရာငါဆရာသူ့ဘုန်းကြီးငါဘုန်းကြီးဖြစ်နေတာပေါ့ကျင်ရသလားရှင်းရောရှင်းရလားဘာရှိအောင်နေရမလဲကျင်ရတယ်နော်ရှားသန်းခန္ဓာထဲမှာကိုယ်ပိုင်ပစ္စည်းရှိသလားအာလုံဖြစ်ပြီအတ္တလားအနတ္တလားခန္ဓာကြီးကဖြစ်ပြီးဘာသစ္စာခင်ဗျားတို့ကြွတို့မှာရှိတာဘာသစ္စာတက်တက်ရှိတာအဲ့တော့အဲ့နေတုံးကြီးလဲထိုင်းနေတုံးကြီးလဲတွိုင်းလာရင်ကြည့်တော့လဲအဲ့တော့အနိစ္စာရပြန်ရှာကြည့်တော့ခန္ဓာကြီးကဘယ်ချိန်ကြည့်ကြည့်ဒုက္ခသစ္စာမှတပါရှားမရှိဒါဖြင့်အိုးလာမှဆင်းရဲတာလားငကိုဆင်းရဲတာလားအဲ့ဒါမှထာဒါမှထာခင်ဗျားတို့မလေးတပည့်တော်အသက်ကြီးတော့မကောင်းဘူးမဟုတ်ပါဘူးမွေးကလေးကမကောင်းတာပါကျင်ရသလားအဲ့တော့နုပြိုနေစဉ်ကျတော့သာသနာ့ဘာအသည့်တွေနဲ့ဆိုတော့ဖရဘေးချိတ်ထားတယ်ပျော်ပွဲရှင်ပွဲဦးစားပေးတယ်သူများဝတ်သလိုဝတ်နိုင်အောင်သူများစားသလိုစားနိုင်အောင်သူများနေသလိုနေနိုင်အောင်ဖရပြောက်ဆရာပြောက်နေလိုက်ကြတယ်အိုးလာတော့မှလှုပ်ချင်ကိုင်းခြင်းပြီဆိုတော့မကောင်းဘူးဆိုတော့အိုးမှမကောင်းတာလားငကူကမကောင်းတာนกัวမကောင်းတာရှာချိန်မရလိုက်ဘူးခင်ဗျားတို့တကယ်တော့ကံထက်ညံထက်သုံးတာဒီလိုတရားမျိုးနဲ့တွေ့ရင်တို့ကိစ္စပြီးတာကြာပြီပေါ့ရှင်းသလားရှင်းပါအဲ့တော့ညံထက်သုံးလို့အောင်မြန်မြန်သေးပြီးတော့ဟမ်နောက်ဘဝသာပြန်စောင့်တော့မိပါဦးမလားမိပါဦးအဲ့တော့ရတဲ့အသက်နဲ့သာကြိတ်တော့ရှင်းသလားရှင်းပါအိုတဲ့လူကလည်းအိုလို့မစွန့်နိုင်နားတဲ့လူကအဲ့တော့အိမ်ရောက်တော့မှကိုပိုင်ပစ္စည်းရှာငါဒီချိန်ထိစီးပွားတွေမနာတမ်းရှာနေတာဘာအတွက်တုံးလို့မေးဦးကျေနပ်သလားအဲ့တော့ညံတစ္ဆာတိတဲ့ညံဆရာကောင်းတမားကောင်းမပါဘဲသာလှုပ်ရင်ခင်ဗျားတို့လှုပ်သမျှအလုပ်တွေဟာသိချင်းစိုးသိဖို့ပဲမှတ်ထားလိုက်ရှင်းသလားအနေတတ်မှအနေမှန်မှအလုံးသဘောပါလဲနော်အကြောင်းကောင်းမှအကြောင်းမှန်မှကျင်းရသလားဘာရှိအောင်နေရမလဲဆရာရှိအောင်နေဘာရှိအောင်နေရမလဲအဲ့တော့ဆရာပြောင်းနေကြပြီဆိုတာမသိကြဘူးလားအဲ့တော့ဆရာရှိအောင်ဆိုတော့ဘုသူခန္ဓာဘုသူကြည့်ကိုခန္ဓာကိုကြည့်တဲ့ဘာဝနာအတိညာရမှခင်ဗျားတို့ဆရာကောင်းသမားကောင်းနဲ့တွေ့မှာကျင်းရသလားကဲဒါဖြင့်ခန္ဓာဘယ်နှပါဘယ်ချိန်ကြည့်ကြည့်ဖြစ်ပြီးရင်ဘာသစ္စာတိတဲ့ညာကသေတာကနောင်ခန္ဓာမလာတာကသစ္စာဘယ်နှချက်ကဲ့အေးကဲသစ္စာလေးချက်တစ်ပြိုင်တည်းကဲ့မှသာလျင်တန်တရားဝတ်တွင်းကလွတ်ကင်းနိုင်မှာဖြစ်တဲ့အတွက်မမေ့မလျော့မပေါ်ဆသောသတိတရားမလျှော့သောဇွဲလုံးလားလက်ကင်ထားပြီးတော့သာသနာတွင်သာပြီးပြီးဆရာကောင်းကိုလက်ကင်ထားနိုင်အောင်ကြိုးစားကြစို့လို့တိုက်တွန်းရင်းနဲ့ဒီနေ့ဒီမြနဲ့ပဲနားကြစို့ဘုံဆုံးများစွာသတ္တဝါချမ်းသာကိုစိတ်မြေပါစေဥပယံပေကင်းစင်ဝေးငြိမ့်အေကြပါစေလုံဆုံးများစွာသတ္တဝါချမ်းသာကိုစိတ်မြေပါစေဥပယံပေကင်းစင်ဝေးငြိမ့်အေကြပါစေလုံဆုံးများစွာသတ္တဝါချမ်းသာကိုစိတ်မြေပါစေဥပယံပေကင်းစင်ဝေးငြိမ့်အေကြပါစေလေပါလိုခြင်းအချင်းချင်းကင်းရှင်းကြပါစေအထင်သေးခြင်းအချင်းချင်းကင်းရှင်းကြပါစေဆင်းရဲလိုခြင်းအချင်းချင်းကင်းရှင်းကြပါစေလေပါလိုခြင်းအချင်းချင်းကင်းရှင်းကြပါစေအထင်သေးခြင်းအချင်းချင်းကင်းရှင်းကြပါစေဆင်းရဲလိုခြင်းအချင်းချင်းကင်းရှင်းကြပါစေ
Le pa lo jin a chin jin kin shin ja ba zi. A tin de jin a chin jin kin shin ja ba zi. Sin ye lo jin a chin jin kin shin ja ba zi. Tadwa kha dein daya kein e nyin ja ba zi. Tadwa kha dein daya kein e nyin ja ba zi. Tadwa kha dein daya kein e nyin ja ba zi. Tadu, tadu, tadu. อารมณ์ตัวเราก็บ่รู้มิมิโตยะตีละตมาริปัญญาไตขะ 3 อย่างกูก้าวจั่วผิดจินพี่တော့ธรรมตาลิยอาทายะอำมันผิดณีจินก้าวเนี่ยณีไหนจะบาสิ